One channel, yeah, Britannia, along by Minglawashe, Dominic Jamai, Sisagani, Piane, Susu, like by Tinima, Pipia Bidome, Jamai, Bututali, the Kugaro. Nissin, Toguijang, Balao, Dai Dati, Atta Song Show Nia, the Lace, or Ejaya Lego, Pipia Bimavi, Pipai. Tiro, a season in Misaki, Matamaria, One Channel, subscribe to Big Bowshe. Atta Din idea, Alule, Binaga, Kanga Lego, they big about. တော့ကွေးကြောင့်အသက်ဆုံးရှုံးမှုလို့ပြောလိုက်လို့တော့ကွေးကအဲ့လောက်ကြောက်စရာကောင်းလို့လားလို့ထင်နေစရာရှိပါတယ်။တော့ကွေးကလည်းအသက်ရှူလန်းကြောင်းဆိုင်ရာကူးစက်ရောဂါတစ်မျိုးဖြစ်ပြီးပြင်းထန်ပါတယ်။သေဆုံးနိုင်ခြေလည်းရှိပါတယ်။ပြီးခဲ့တဲ့နှစ်နှစ်နီးပါးလောက်လူတွေကတော့ကွေးကိုကြောက်ဖို့မိနေခဲ့ပြီးဦးစက်မှုများသလိုသေဆုံးနိုင်တဲ့အထိပြင်းထန်တဲ့ ကျန်းမာစီတဲ့အလေးထရီကိုလိုက်နာတာကြောင့်တော့ကွေးဖြစ်ပွားမှုကအရှင်နှစ်တွေကကြာဆင်းခဲ့ပါတယ်။ဒါပေမဲ့စောင်းဝင်ပြီးရာသီဥတုအေးလာတဲ့အချိန်မှာရာသီတော့ကွေးနဲ့ကိုဗစ်ပေါင်းစပ်မှုတွေဖြစ်လာနိုင်ပြီးတော့ကွေးဖြစ်ပွားမှုနှုန်းတွေမြင့်တက်လာနိုင်ခြေရှိတယ်လို့ပညာရှင်တွေကခန့်မှန်းထားတာတွေရှိပါတယ်။နှစ်စဉ်တော့ကွေးကြောင့်ဘလောက်ထိသေဆုံးမှုတွေရှိနေလဲ။ဒီအဖြေကိုတိတိကျကျပ
ကိုရိုင်းကလည်းကျန်းမာမယ်ရောဂါအခံမရှိဘူးဆိုရင်သေဆုံးနိုင်ချေနည်းပါတယ်ကိုဗစ်ဖြစ်ပွားပြီးတဲ့အနှစ်တွေမှာတော့တုတ်ကွေးကြောင့်သေဆုံးမှုအရေအတွက်ကနည်းနည်းတော့ကျဆင်းခဲ့ပါတယ် CDC ရဲ့စစ်တမ်းအရာကတော့2019ခုနှစ်နဲ့2020ခုနှစ်အတွင်းတုတ်ကွေးကြောင့်ဖျားနာသူဦးရေ38သန်းရှိခဲ့ပြီးလူ4သိန်းလောက်ကကုသမှုခံယူပြီးသက်သာခဲ့ပါတယ်သေဆုံးသူဦးရေက2000ကျော်ရှိခဲ့ပါတယ်လို့သိရပါတယ်တုတ်ကွေးကဘာကြောင့်သေဆုံးတဲ့အထိပြင်းထန်ရတာလဲတုတ်ကွေးကကူးစက်လွယ်တဲ့အသက်ရှူလမ်းကြောင်းဆိုင်ရာဖျားနာမှုတစ်မျိုးပါတုတ်ကွေးဗိုင်းရပ်စ်ကနှာခေါင်းလည်ကြောင်းအဆုတ်တွေကိုဝင်ရောက်ကူးစက်ပါတယ်တုတ်ကွေးဆိုတဲ့နေရာမှာ influencer A နဲ့ influencer B ဆိုပြီးတော့ရှိပါတယ်တစ်နှစ်နဲ့တစ်နှစ်ဖြစ်တာလည်းမတူပါဘူးတုတ်ကွေးကလူတွေအများကြီးကိုကူးစက်နိုင်ပြီးဖျားနာတဲ့အခါတော်တော်ပြင်းပြင်းထန်ထန်ခံစားရပါတယ်သေချာကုသမှုခံယူရပြီးပြန်လည်သက်သာလာတာတွေလည်းရှိပါတယ်တုတ်ကွေးဗိုင်းရပ်စ်ကြောင့်သေဆုံးမှုတွေလည်းရှိပါတယ်တုတ်ကွေးကလူကိုသေစေနိုင်တဲ့အထိပြင်းထန်သလိုနောက်ဆက်တွဲကျန်းမာရေးပြဿနာတွေကိုလည်းခံစားရနိုင်ပါတယ်တုတ်ကွေးကအရန်ပြင်းထန်မယ်ဆိုရင်နောက်ဆက်တွဲအနေနဲ့အဆုတ်ရောင်တာကိုခံစားရနိုင်ပါတယ်ဒါတွေပြင်တုတ်ကွေးကြောင့်နှလုံးရောင်တာအုံနောက်ရောင်တာကြွက်သားတ िश ူတွေရောင်တာအင်္ဂါအစိတ်ပိုင်းတွေပျက်စီးတာအသက်ရှူလမ်းကြောင်းကြောက်ကပ်ပျက်စီးတာမိခိုင်ပိုးဝင်တာမျိုးအသက်အနှင်ဖြစ်စေနိုင်တဲ့ကျန်းမာရေးပြဿနာတွေကိုခံစားရနိုင်ပါတယ်ဒါဆိုရင်တုတ်ကွေးကြောင့်ဘသူတွေကသေဆုံးနိုင်ခြင်းအမြင့်ဆုံးလဲအခုပြပြမယ့်သူတွေကတုတ်ကွေးဖြစ်တဲ့အခါပြင်းပြင်းထန်ထန်ခံစားရနိုင်သလိုသေဆုံးနိုင်ခြင်းလည်းမြင့်ပါတယ်။အသက်65နှစ်အထက်ဖြစ်မယ်၊ကိုယ်ဝန်ဆောင်ဖြစ်မယ်၊ငါးနှစ်အောက်ကလေးငယ်တွေဖြစ်မယ်၊အာယုံကြောရောဂါခံစားနေရတဲ့ကလေးငယ်လေးဖြစ်မယ်ဆိုရင်တုတ်ကွေးကြောင့်သေဆုံးနိုင်ခြင်းများပါတယ်။ဒါတွေအပြင်အခုလိုရောဂါအခံတွေရှိမယ်ဆိုရင်လည်းတုတ်ကွေးကြောင့်သေဆုံးနိုင်ခြင်းများပါတယ်။ပန်းနာရင်ကျက်နှလုံးရောဂါလေပြတ်ထားတာစီးကျို HIV AIDS ကန်ဆာနာတာရှည်ကြောက်ကက်ယောဂါခံစားနေရမယ်တုတ်ကွေးကအသက်အရွယ်တိုင်းမှာပြင်းထန်စွာခံစားရနိုင်သလိုသေဆုံးနိုင်ခြေလည်းရှိပါတယ်ဒါပေမဲ့အသက်အရန်ကြီးလုံးမယ်ငယ်လုံးမယ်ယောဂါအခံရှိမယ်ဆိုရင်တော့တုတ်ကွေးကြောင့်သေဆုံးနိုင်ခြေကပိုများပါတယ်ဒီတော့တုတ်ကွေးကိုဘယ်လိုကာဝယ်မလဲတုတ်ကွေးကကာဝယ်လို့ရတဲ့ယောဂါတစ်မျိုးပါနှစ်စဉ်တုတ်ကွေးကာဝယ်စီထိုးတာကတုတ်ကွေးကိုကာဝယ်ဖို့အတွက်ကိုယ်ခံအားကိုကြန့်ခိုင်နေအောင်အားဖြစ်ရာရောက်ပါတယ်တုတ်ကွေးကာဝယ်စီထိုးတာအပြင်အခုပြပြမဲ့နီလန်းလေးတွေကိုလိုက်နာလှုပ်ဆောင်တာကတုတ်ကွေးကိုထိထိရောက်ရောက်ကာဝယ်နိုင်မှာပဲဖြစ်ပါတယ်။ဖျားနာနေတဲ့သူနဲ့နီနီကက်ကက်ထိတွေ့မှုကိုရှောင်ပါ။လက်ကိုမကြခဏရေနဲ့ဆက်ပြသုံးပြီးစက္ကန့်20ကြာဆေးကျော်ပါ။ရေနဲ့ဆက်ပြမရနိုင်တဲ့နေရာမျိုးမှာအယ်ကိုဟောပါဝင်တဲ့လက်သန့်ဆက်ပြဆေးရည်သုံးပြီးလက်ကိုဆေးကျော်ပါ။ညလုံးနှာခေါင်းပါးစပ်တွေကိုကင်တွဲထိတွေ့တာမျိုးရှောင်ပါ။အေးရေးဝဝဤပါ။အာဟာရပြည့်ဝအောင်စားပါ။တင့်တင့်နဲ့ကိုလက်လွှတ်ရှောင်မှုတွေလုပ်ပါနှစ်စဉ်တုတ်ကွေးကြောင့်ကဘာတလွှားမှာလူဦးရေများစွာကျန်းမာရေးထိခိုက်ကအသက်ဆုံးရှုံးတာတွေရှိနေတာကြောင့်သေချာလေးဂရုစိုက်တာကအကောင်းဆုံးဖြစ်မှာပါဒါတော့နှစ်စဉ်တုတ်ကွေးကြောင့်ဘလောက်အတိုင်းတာထိအသက်ဆုံးရှုံးနေရသလဲဆိုတော့ကောင်းစင်နဲ့ကျန်းမာရေးဘူးတုတ္တလေးကိုပြပြပေးခဲ့တာပဲဖြစ်ပါတယ်အချိန်ပေးပြီးကြည့်ရှုခဲ့တဲ့အတွက်ပရိသတ်များကျေးဇူးအထူးပဲတင်ပါတယ်ဝမ်းချန်တဲ့ပရိသတ်များလည်းတာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေ